ပေါ်တော့ဒေတာရဲ့မရီတိုရီဇင်ပြည်နယ်ပြင်ကိုချီပြူပြီးဝန်ဆောင်မှုပေးနေတဲ့ခီးတော်လုံငန်းတွေမှာလက်ရှိကိုဗစ်-19ကူးစက်ရောဂါကာလအတွင်းခီးတော်ဧည့်သည်တွေဝင်ရောက်မှုမရှိတဲ့လောက်နေပါနေတာဖြစ်တယ်လို့ခီးတော်လုံငန်းရှင်တွေကပြောပါတယ်။အဆိုပါဒေတာမှာရခိုင်ကပြည်တွင်းကခီးတော်ဧည့်သည်တွေအပြင်အိန်းနီချစ်ထက်နေတဲ့ပြည်တဲ့ရနောက်ဖက်ကထက်နေတဲ့ဧည့်သည်တွေလည်းအများဆုံးလာရောက်လ
ကျွန်တော်တို့ဒီသားလည်းဘာပဲပြောဆိုတော့ဟိုကနက္ခဏာတို့ဖြစ်သွားတာပေါ့ကျွန်တော်တို့ဒီသားလည်းဘာပဲပြောဆိုတော့ဟိုကနက္ခဏာတို့ဖြစ်သွားတာပေါ့ကျန်တဲ့ဒီသားတွေဆိုလို့ရှိရင်တော့ဒီဘုရားပူရိပါတွေဒီပရီဂရိတ်တို့ရှိနေကာချာတွေတို့ရှိနေတော့ဟိုဒီလိုကယ်တွေကလာသေးတယ်ဒီယောဂမဖြစ်အဲယောဂဖြစ်ပြီးတဲ့နောက်ပိုင်းမှာပေါ့နော်ဒီကျွန်တော်တို့ကျွန်တော်တို့ကကြတော့ဒီမရီတို့ဇာပလင
ပြင်ပြကိုချပြုတ်ပြီးခီတော့ဝဆမှုတွေပေးနေတဲ့ဘိနဲ့ကောတောင်းဒေတာတွေမှာခီတော့အဲ့တဲ့တွေကိုလုံးဝအဝင်ထွက်မရှိတာကြောင့်ကုမ္ပဏီတွေရန်နာထားတာမျိုးရှိနေတဲ့အပြင်တချို့ခီတော့ကုမ္ပဏီတွေမှာပိတ်သိမ်းလိုက်ရတဲ့အထီရှိနေပြီးအဓိကတဲ့အဓိထက်ကခီတော့အဲ့တဲ့တွေကိုအဓိကမှုခုပြီးဒေတာတွေလက်ဆောင်ပစ္စည်းတွေကိုရောင်းချနေတဲ့ဆန်တွေလဲအရောင်းဝယ်မရှိလို့ပိတ်ထားရတာတွေလည်း
ဒီလိုရောင်းရတာလေကျမတို့ကဟိုနိုင်ငံအစားပေါ်ဒီလိုဟိုပေါ့ကျွန်းလာတဲ့ခီးတဲ့အကုန်ရောင်းတော့အခုကျတော့ခီးတဲ့တဲ့လာလို့မရတော့ဘာမှမရောင်းရအောင်ဆိုတော့ပိတ်ထားတဲ့အနေထားဖြစ်တာပေါ့နော်အဲ့တော့နေနာတာပေါ့ သူကြောင့်ကောတောင်းဒေတာရဲ့ခီးတော်လုပ်ငန်းဟာကြောပပစ်စခန်းကိုနေကျိပြန်ခီးစဉ်မြောက်ကိုဝန်ဆောင်မှုပေးနေပြီးလက်ရှိအဆိုပါခီးစဉ်အလောက်ကိုရန်နာထားရတာဖြစ်ပါတယ် ကောတောင်းဒေတာရဲ့ခီးတော်လုပ်ငန်းမှာကိုပွင့်တဲ့ဒီကုစရောက်ကမဖြစ်ပွားမိကာလမှာပြည်တွင်းကခီးတော်ဧည့်သည်လာရောက်လက်ပတ်သူတွေရှိသူဥရောပနိုင်ငံတွေကနိုင်ငံခြားသားခီးတော်ဧည့်သည်တွေလာရောက်လက်ပတ်နေတဲ့အပြင်အိနေချင်းထိုင်းနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံသားတွေကအများဆုံးလာရောက်လက်ပတ်နေတာရှိပါတယ်